ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ဖလာ Entertainment Channel ကနေပြီးတော့ပြန်လည်လို့ကြိုဆိုလိုက်ပါရရှင်။ပရိသတ်များရှင်ဒီကနေ့တင်ဆက်ပေးတော့မယ့်အကြောင်းအရာလေးကတော့ကမ္ဘာမြေတွင်းနဲ့ထက်ကစင်တွေရဲ့အကြောင်းပဲဖြစ်ပါရရှင်။ဟုတ်ကဲ့ပါပရိသတ်ကြီးအစီအစဉ်လေးမစခင်မှာကျမတို့ရဲ့ Channel လေးကို Subscribe လေးလုပ်ပေးဖို့တောင်းဆိုရင်းနဲ့နောက်ထပ်သင်မဲ့အသစ်သစ်တွေတရှိဖို့အတွက်ကတော့ဘေးကခေါင်းလမ်းလေးကိုလည်းနှိပ်ပေးခဲ့ပါအောင်ရှင်။အလောင်းကျေးဇူးတင်ပါတယ်ရှင်အစီအစဉ်လေးကိုအခုပဲစတင်ပါပြီနော်ပရိသတ်ကြီးကမ္ဘာမြေတွင်းတကနေဆွဲယူလာခဲ့တဲ့စိန်တွေဟာအရင်ကတခါမှမမြင်ဖူးတဲ့တွင်းထွက်တွေပဲဖြစ်ပါတယ်သိပ္ပံပညာရှင်တွေဟာကမ္ဘာရဲ့မြင်းမြစ်နဲ့ပြင်အောက်အနှက်ဆိုင်ဆောင်ကစိန်တော့အတွေ့ရနေမမြင်ဖူးတဲ့ဓာတ်ထုတွေကိုပထမဦးဆုံးဥပမာအနေနဲ့ရှာဖွေတွေ့ရှိခဲ့တာဖြစ်ပါတယ်ထင်ရှားတဲ့ဘူမိယူပဗေဒပညာရှင်ဟိုကွန်ဒစ်ဖ်မော်ကိုအစွဲပြုပြီးတော့ဒစ်ဖ်မေအိုရိုက်လို့အမည်ပေးထားတဲ့အဲ့ဒီဓာတ်ထုဟာကမ္ဘာမြေပေါ်မှာတွေ့ရှိရတဲ့ဖိအားမြင့်ကယ်လ်ဆီယမ်ဆီလီကိတ်ပရိုစကိုက်ကာစီအို3ရဲ့ပထမဦးဆုံးဥပမာဖြစ်ပါတယ်။ဝူလာစတုန်းနိုက်လိုလူသိများတဲ့ကာစီအို3ရဲ့နောက်ထပ်ပုံစံတစ်မျိုးကိုကမ္ဘာနဲ့ပြားမှာတွေ့ရလိမ့်ရှိပါတယ်။ဒါပေမဲ့ဒစ်ဖ်မေအိုရိုက်ဟာမြန်မာရဲ့ဖိအားနဲ့မြန်မာနဲ့အပူချိန်အောက်မှာသာဖြစ်ပေါ်တဲ့ပုံဆောင်ခဲဖွဲ့စည်းပုံရှိပြီးတော့အထူးအားဖြင့်ကမ္ဘာရဲ့အဆိုင်ခဲလွှာဟာပြင်ပဥတိုင်းနဲ့အပေါ်ရန်ရန်လွှာကြားထဲမှာပိတ်မိနေပါတယ်။ဒစ်ဖ်မေအိုရိုက်ဟာကမ္ဘာမြေကြီးရဲ့အဆိုင်ခဲလွှာပေါ်မှာပေါများလာပြီးတော့ဘူမိဓာတုဗေဒအရအရေးပါတဲ့တထုတစ်မျိုးဖြစ်လာမယ်လို့ခန့်မှန်းထားကြပါတယ်။ဒါပေမဲ့မျက်နှာပြင်စီကိုရွေ့ရှာပြီးတော့ဖိအားများယောနေသွားတဲ့အခါမှာတခြားတထုတစ်မျိုးကွဲသွားတဲ့အတွက်ကြောင့်၎င်းရဲ့တရှိမှုဓာတ်ရိုက်အနေအထားကိုတော့သိပ္ပံပညာရှင်တွေကဘယ်တော့မှမတွေ့ရှိခဲ့ရပါဘူး။ဒါပေမဲ့လည်းဘော့ဆွာနာကနေကမ္ဘာရဲ့မြေမျက်နှာပြင်အောင်မိုင်ပေါင်း430660အကွာအဆိုင်ခဲအတွင်းမှာရှိတဲ့စိန်တလုံးကိုခွဲခြားစိတ်ပြကြည့်တဲ့အခါမှာတော့အထဲမှာပိတ်မိနေတဲ့ Deep Farm Wine နမူနာကိုတွေ့ရှိခဲ့ရပါတယ်။ရလက်အနေနဲ့ယခုအခါမှာတော့နိုင်ငံတကာတပ်ထုတွေအဖွဲ့အစည်းက Deep Meorite ကိုဓာတ်တပ်ထုအသစ်ဖြစ်အတည်ပြုလိုက်ပြီးပဲဖြစ်ပါတယ်။ပရိသတ်များရှင် Deep Meorite ကိုတွေ့ရှိမှုဟာဆိုရင်တော့အံ့အားသင့်စရာဖြစ်လာခဲ့ပါတယ်လို့ Nevada တက္ကသိုလ်ကတက္ကသိုလ်ဗေဒပညာရှင် Oliver Chana ကLife Science ကိုပြောကြားခဲ့ပါတယ်။ချာနာနဲ့သူ့ရဲ့လုပ်ဖို့ကံဖက်များဟာ Science Krypton X-ray Definition လို့ခေါ်တဲ့အနုကြည့်မှန်ပြောင်းတဲ့စိတ်အတွင်းမှာရှိတဲ့တချို့နေရာများမှာစွမ်းအားမြင့်မာတဲ့ X-ray တွေကိုအာရုံစိုက်ပြီးတဲ့ဤပညာနဲ့ Deep Meorite နမူနာကိုရှာဖွေတွေ့ရှိခဲ့တာဖြစ်ပါတယ်။ပြန်လာတဲ့အလေးရတောင်းနဲ့ပြင်းထန်မှုကိုတိုင်းတာပြီးတော့သူ့တေတီတွေဟာအတွင်းမှာရှိတဲ့အရာတွေကိုပုံဖော်နိုင်တယ်လို့ချာနာကပြောကြားခဲ့ပါတယ်။စိတ်အတွင်းမှာရှိတဲ့ Deep Meorite နမူနာဟာမိုက်ခရိုမီတာအနည်းငယ်တမီတာရဲ့တန်ပေါင်းများစွာအရွယ်စားစွာရှိတဲ့အတွက်ကြောင့်အစွမ်းထက်တဲ့နမူနာယူနည်းစနစ်များလွဲချော်သွားလိမ့်မယ်လို့သူကထပ်ပြီးတော့ပြောကြားထားတာဖြစ်ပါတယ်။ပရိသတ်များရှင်ဒစ်ဖ်မေအိုရိုက်ဟာကမ္ဘာမြေကြီးရဲ့အဆိုင်ခဲလွှာမှာအရေးကြီးတဲ့ဘူမိဓာတုအခန်းကဏ္ဍကပါဝင်လည်လို့ယုံကြည်ပါတယ်။အဲ့ဒီဓာတ်တထုမှာရေဒီယိုတတိကျဆွေးမြေ့ယွယွမှုကနေတဆင့်အပူထုတ်လွှတ်တဲ့ယူရေနီယံနဲ့တောရီယံအပါအဝင်တခြားဒွက်စင်သဲလွန်စာများပါဝင်နိုင်တယ်လို့သိပ္ပံပညာရှင်များကသီအိုရီပြုစုထားပါတယ်။အဲဒါကြောင့်ဒစ်ဖ်မေအိုရိုက်ဟာအဆိုင်ခဲလွှာအတွင်ကမြားပြားလာတဲ့အပူပမာဏကိုထုတ်ပေးနိုင်တယ်လို့ဌာနကပြောထားတာဖြစ်ပါတယ်။ပရိသတ်များရှင်2014ခုနှစ် Science Journal မှာထုတ်ဝေခဲ့တဲ့လေ့လာမှုတစ်ခုမှာတော့ Brim Night လို့ခေါ်တဲ့အဆိုင်ခဲလွှာကဖိအားမြင့်ဓာတ်တထုတစ်မျိုးကိုဖော်ပြခဲ့ပါတယ်။ဒါပေမဲ့လည်း Brim Night နမူနာဟာအဆိုင်ခဲလွှာကဆင်းသက်လာတာမဟုတ်ဘဲဥက္ကခဲအတွင်ကဆင်းသက်လာတာဖြစ်ပါတယ်။ဒစ်ဖ်မေအိုရိုက်ကိုရှာဖွေတွေ့ရှိမှုမှာတော့စိန်တွေဟာအရင်ကထင်ထားတာထက်အဆိုင်ခဲအလွှာအတွင်းမှာပုံမသိငယ်စွာနဲ့ဖွဲ့စည်းနိုင်တာကိုပြသခဲ့ပြီးတော့၎င်းတို့ဟာအဆိုင်ခဲလွှာအတွင်းကတတ်ထုတဲ့အစ်စ်တွေကိုရှာဖွေဖို့အကောင်းဆုံးနေရာဖြစ်ကြောင်းဌာနကပြောခဲ့ပါတယ်။ဌာနရဲ့အလုပ်ကတဘာဝရှိတခြားခက်ခဲတဲ့ဖိအားအမြင့်တွေကိုရှာဖွေတွေ့ရှိဖို့မျှော်လင့်ချက်ကိုလှုံ့ဆော်ပေးတယ်လို့ Washington DC မှာရှိတဲ့ Carnegie Institution for Science for Science မှာဘူမိယူပဗေဒပညာရှင်ရှင်ဝေကဆက်ဆက်သိပ္ပံဆောင်မမှာပြောကြားခဲ့တာပဲဖြစ်ပါရယ်ပရိသတ်များရှင်လက်လန်းမမိနိုင်တဲ့အောက်ခံအဆိုင်ခဲလွှာရဲ့ဓာတ်ရိုက်နမူနာဟာကျမတို့ကမ္ဘာမြေကြီးတစ်ခုလုံးရဲ့အကျုံးဝင်တဲ့ဓာတုဗေဒဖွဲ့စည်းပုံမှာကျမတို့ရဲ့အသိပညာကွာဟချက်ကိုဖြည့်ဆည်းပေးမှာပဲဖြစ်ပါရယ်ရှင်ဟုတ်ကဲ့ပါရှင်အခုတင်ဆက်ပေးခဲ့တဲ့အကြောင်းအရာကတော့ကမ္ဘာမြေတွင်းနဲ့ထဲကစိန်တွေရဲ့အကြောင်းပဲဖြစ်ပါရယ်ရှင်နောက်ဆက်အားပေးကြတဲ့ပရိသတ်အားလုံးကိုကျေးဇူးအထူးပဲတင်ရှိပါရယ်ရှင်ပရိသတ်တွေအားလုံးနဲ့နောက်ထပ်ဗီဒီယိုလေးတစ်ပုဒ်မှပြန်လည်ဆုံတွေ့ကြပါမယ်နော်